ကဲအားလုံးပဲမင်္ဂလာပါကျွန်တော်ကတော့တက်ချက်ကဆွဲပါကျွန်တော်ခုဒီဗီဒီယိုကပြောမယ်ဆိုရင်လုပ်ဖို့အစီအစဉ်တိတ်မရှိတဲ့ဗီဒီယိုလို့ပြောရင်ပုံမှန်လိမ့်မယ်အခုဒီကျွန်တော်ဆက်လေးနည်းနည်းပုံစံအငယ်နည်းနည်းပုံစံပြောင်းထားတယ်အဲ့လိုပြောင်းထားတဲ့အကြောင်းပြချက်လည်းရှိတယ်ဘာကြောင့်လဲဆိုရင်ကျွန်တော်အခုဒီနေ့ပဲ ASUS ကနေ laptop လုံးလာပေးတယ်ဒီ laptop ကိုကျွန်တော်တို့အတူ unboxing လုပ်ကြည့်မယ်တကယ်လဲ unboxing လုပ်ရတာတန်တဲ့ laptop လို့တော့ကျွန်တော်မြင်တယ်တခုတော့ရှိရပေါ့အဲ့ဒါဘာလဲဆိုရင် ASUS ကကျွန်တော်လာပေးတော့ငါပေါ့ဒါဒီ laptop ကိုသူကလုံးဝပါကင်များလုံးဝမဖွင့်ရတဲ့ laptop တော့မဟုတ်ဘူးသူတို့အရန်သိကျင်လုံးလို့ဆိုပြီးတော့ကြိုပြီးတော့ဖောက်ကြည့်ထားရတော့ပြောထားတယ်အဲ့လောက်ထိအောင်ပါဗျာ ASUS ကဝန်ထမ်းတွေတောင်လို့ရမလဲတို့ကိုယ်တိုင်စူးစမ်းပြီးတော့ဒီဖောက်ကြည့်ထားတဲ့ laptop ဆိုတော့ဘာ laptop လဲဆိုတော့တော်လေးတော့စိတ်ဝင်စားဖို့ကောင်းတယ်ဆိုတော့ဆက်ကြည့်ကြမယ်အရင်ဆုံးတော့ကျွန်တော်ဒီ laptop ရဲ့ဘူးကိုကြည့်ရင်ဘာမှတော့ထွေထူးမရှိဘူးပုံမှန်အတိုင်း ASUS laptop ရိုးရိုး laptop ဘူးပဲဘာမှမဟုတ်ဘူးဒီကောင်းရဲ့ model number က UH8406M ဆိုတော့တစ်ချက်တော့ဖောက်ကြည့်မယ် Intel Core Ultra 9 processor ကိုသုံးထားတယ်ဆိုတော့ flagship laptop ထဲမှာတော့ပါတယ်ဆိုတော့ကျွန်တော်ဒီဘူးကိုဖွင့်လိုက်မယ်ဆိုရင်အရင်ဆုံးကျွန်တော်ဒီဘူးကိုမြင်ရမယ်ဒါတွေခဏဆွပြစ်ထားပေါ့အဲ့ဒီမှာ laptop ဘူးမြင်ရပြီကျွန်တော် laptop ဘူးကကိုမြင်ရတဲ့အတိုင်းဒီကောင် ASUS Zenbook မျိုးစားပါဒါလေးခဏထားလိုက်မယ်ပြီးတော့ဒီ laptop sleeve တစ်ခုပါတယ်ကျွန်တော် laptop sleeve ကိုတော့မထုတ်တော့ဘူး quality တော့ကောင်းတယ်ပြီးတော့နောက်ဆုံးကတော့ကျွန်တော်ဒီ power adapter ပါမယ် power adapter ကဒီကောင်ကခဏနော်65 watt ပဲပြီးတော့ USB-C ပဲဆိုတော့ultra book လို့ပြောရင်တော့ပုံမှန်ကောင်းမှန်လိမ့်မယ်65 watt USB-C ဆိုတာကျွန်တော်ဒီ ultra book တွေမှာပဲတွေ့ရတဲ့ power adapter မျိုးစားဒါပေမဲ့ကျွန်တော်မှာ65 watt ကြိုးရှိတော့ဒီကောင်ကိုကျွန်တော်မဖွင့်တော့ဘူးကို Arduino နဲ့ပဲကိုတုံးမယ်ပြီးတော့ ASUS ပန်ပါတယ်ဆိုတော့ဒီကောင်ပန်လည်းတုံးလို့ရနိုင်မယ်ဒါဖြစ်ဒီကောင်လေးခဏထားလိုက်အောင်မယ်ကျွန်တော် laptop ကိုဖောက်ကြည့်မယ် laptop ကဒီကောင်ဒီ sticker လေးတစ်ခုပါတယ်မြင်ရတာတော့မသိဘူး OLED ပေါ့ ASUS OLED ဟာတွေကိုသူကကြော်ညာထားတာဒီ laptop တွေမှာပေါ့ခုမြင်ရတယ်လို့ပဲကျွန်တော်တို့မြင်ရလားမသိဘူးကျွန်တော် ASUS မှာဗျာဒီ OLED laptop ကိုမိနစ်ထဲကစာရေးပြောင်းလာတာဒီနှစ်ဆိုရင်ခုနံပါတ်1 OLED laptop best seller ဖြစ်သွားပြီ laptop တွေမှာ OLED ကိုအများကြီးထည့်ပေးထားနိုင်တာပေါ့ဒီပြောမယ်ဆိုရင်ဒီ model အကုန်လုံးတွေဗျာဒီ ASUS Zenbook တွေရော Vivo တွေရောခုဆိုဒီ Zephyrus G60 မှာစပြီးတော့ gaming တွေမှာပါစပြီး OLED ကိုတုံးလာပြီလုံးဝ best seller ဖြစ်လာပြီ okay ဒါက laptop ဘူးထဲမှာတော့ဘာမှမပါတော့ဘူးကျွန်တော်ခဏထားလိုက်မယ်ဒါက ASUS laptop Zenbook ပေါ့ကျွန်တော်တို့ဖွင့်ကြည့်လိုက်မယ်ဖွင့်ကြည့်လိုက်မဲ့အချိန်မှာဒီကောင်ကဒါလေးတစ်ခုပါလာတယ်အဲ့တော့ဒါကိုခဏခွာမယ်ကျွန်တော်ဒီ plastic လေးကိုခဏခွာလိုက်အောင်ခဏလေးဒါက ASUS Zenbook ပါကျွန်တော်တို့ပါဖွင့်ကြည့်မယ်ပါဖွင့်ကြည့်ရခလုတ်ကပါဝါခလုတ်ကမှလည်းတော့မသိဘူးခဏရှာလိုက်အောင်ဒီမှာဘာလို့ဒီ laptop ကိုထူးဆန်းဖြစ်နေလဲဆိုရကျွန်တော်မေးလိုက်မယ်ပေါ့အဲဆိုပုံမှန် laptop အတိုင်းပဲထူတယ်အရန်မပါဘူးဘာကြောင့်လဲဆိုတော့ပြီးမှပြမယ်အရင်ဆုံးကျွန်တော် loading တက်လာလေးခဏစောင့်မယ်ကြိုက်တာဒီက180 degree ခောက်ချိုးလို့ရတယ်180 degree အောင်မကောက်ဘူး sorry ကွယ်သွားပြီ180 degree အောင်မကောက်ဘူးဒီကောင်တော်တော်လေးကိုခောက်ချိုးလို့ရတယ် okay so laptop ကတော်တော်ပါတယ်ပေါ့တော့တိတ်မပေါ့ဘူးအရန်ပေါ့တဲ့ထဲမှာပေါ့တဲ့ဟာကဒီမှာဒီကောင်မမြင်ဘူးမလားကျွန်တော်ဒါမနေ့ကကျွန်တော်ဆမ်းမှုတယ် ASUS Zenbook S13 OLED
ဒီနှစ်မှာဒါဒီနှစ် model ပေါ့ဒီကောင်းရဲ့ထူးခြားချက်ကဗျာ1 kg ပဲရှိရယ်ပြီးတော့ထူကလည်း1 cm အောက်ပဲရှိရယ်1 cm ဆိုတော့ဒီကောင်10 mm အောက်ပဲရှိရယ်မြင်တဲ့အတိုင်းပါပြီးတော့တိတ်လေး file လေးကြာတာပဲကျွန်တော်ဒီမှာထားလိုက်ရင်ဘယ်မှမြင်မှာမဟုတ်ဘူးအဲ့ဒါတော့သိကြတယ်အဲ့လက်တော့လည်း review လာဖို့ရှိရယ်အရင်ဆုံးပေါ့ကျွန်တော်ဒီ review မလာခင်ကျွန်တော်ဒီ set up your device using a screen reader turn on narrator by pressing Windows plus Control plus Enter for more ရပြီ okay ဒီမှာ ASUS က reset တော့လုပ်ပေးထားတယ်ဆိုတော့ဘာလို့ဒီ laptop ကိုကျွန်တော် exciting ဖြစ်နေလဲဆိုတော့ဒီမှာဒီ keyboard ကိုခွာချလိုက်လို့ရတယ်မှန်ပါတယ်ဒါ Zenbook Pro Duo Zenbook Duo ထင်တယ် Zenbook Duo 14 OLED ဒီမှာလဲကြော်ညာလောက်နေသူပြတဲ့အတိုင်းပဲကျွန်တော်တို့နောက်ဖက်ကမှလည်းဒီကောင်မှနောက်ဖက်မှာကျွန်တော်မပြတဲ့ဟာကအနောက်မှာဒီမှာဒါကိုထောင်လိုက်လို့ရတယ် US screen တကယ် US screen laptop အစ်စ်ပါ keyboard ကတမှာတဘောကြတယ်ကျွန်တော်ဒီထက်ပိုပြီးတော့ထူမယ်ထင်တာပေါ့ဒါပေမဲ့ပလေးလိုမျိုးကင်တမ်လေးအတွက်ကိုလိုမျိုးကင်ရအောင်ဆိုတော့ကျွန်တော်အရင်ဆုံး set လုပ်လိုက်မယ် set လုပ်ပြီးမှပဲကျွန်တော်အထဲမှာ window လိုမျိုးရှိမလဲဆိုတော့သိရမှာဆိုတော့တခုလေကျွန်တော်ဒိထားမိရတခုရှိရအဲ့ဘာလဲဆိုရင် keyboard ကိုလိုမျိုးကတ်လိုက်တဲ့ချိန်မှာကျွန်တော်ဒီလိုမျိုးကတ်လိုက်တာနဲ့တခါတည်းဒီကောင်ကအလုပ်လုပ်တယ်ကျွန်တော်ဒီ bluetooth ပါချိတ်ချမလို့ဒီကောင်ကဒီနှစ်မှာပေါ့ဒီ Zenbook Duo ကလုံးဝအဲ့လိုပြောမလဲ bluetooth နဲ့မဟုတ်တော့ဘဲねဒီ magnetic အဲ့ connector လေးတစ်ခုပါလာတယ်အဲ့ connector နဲ့စပြီးလုပ်ပြီးမိုက်တယ်အတိတ်ပြကျွန်တော်ဒီ latency တော့မရှိဘူးကျွန်တော် keyboard ရိုက်မယ်ဆိုရင်ပုံမှန် laptop တိုင်းရိုက်လို့ရတယ်ဟိုပုံမှန်အရင်တော့ကကျွန်တော်ဒီ Zenbook 4417လားမသိအဲ့မှာတော့ငါဆိုရင်ကျွန်တော်ဟွာဖြစ်တယ်အဲ့ latency ရှိရယ်ဒီပါဆိုအဲ့ bluetooth keyboard ကရိုးဗျာဒီ magnetic connector မပါဘူးအဲ့တော့ latency ရမ်းများတယ်အခုကြတော့လုံးဝ latency မရှိတော့ဘူးအခုရိုက်လောက်ဆိုရင်တော်မိုက်တယ်အခုဗီဒီယိုလေးတော့ကျွန်တော်ခဏလေး pause လုပ်မယ်ကျွန်တော်ဒီကောင်လေးကို set အကုန်လုပ်ပြီးတော့မှပဲဒီဗီဒီယိုလေးကိုပြန်ပြီးတော့လာမယ်အဲ့တော့မှပဲဒီမှာဘာ space တွေပါတယ်ဘယ်လိုမျိုးအချိန်တွေရှိလဲဆိုတော့ဆက်ပြောမယ် okay အခုအချိန်တော့တော်တော်လေးတော့ကြာပါတယ်ကျွန်တော် Windows update တွေပါလုံးဝ fine force လောက်လိုက်ရတယ်အခုဆိုလည်းအခုမပြီးသေးဘူး disk my take ရဲ့ few minutes ဆိုပြီးပြောနေတော့မယ်ဆိုတော့ကျွန်တော်ဒီဟာလုပ်နေတော့ပေါ့ကျွန်တော်ဒီကောင်ရဲ့ space လေးကိုနည်းနည်းလေးတွားပြီးတော့ခိုးဖတ်ထားတယ်ဒီကောင်အထူကတော်လေးကိုပါတယ်လို့ပြောလို့ရတယ်ဘာကြောင့်လဲဆိုတော့ဗျာဒီကောင်ကအထူဆုံးမှာ19.9 mm ပဲရှိတယ်ဆိုတော့တလက်မမပြည့်ဘူးပေါ့ဗျာ20 mm ဆိုရင်ဒီကောင်ကတလက်မလို့ပြောလို့ရတယ်ဆိုတော့ဒီကောင်တလက်မမပြည့်ဘူးတော်တော်ဟို game laptop တွေလိုမျိုးတော့မထူဘူးဘာလို့ဆိုတော့ဒီကောင်က keyboard တွေရောဒီ display နှစ်ခုရောတုံးထားတာဆိုတော့တော်တော်လေးကိုပါတဲ့အထက်မှာတော့ပါတယ်ပြီးတော့ဒီကောင်ရဲ့လေးချိန်ကလည်းတော်တော်လေးကိုမစိုးဘူးဒီကောင်ကဗျာ keyboard မပါဘူးဆိုရင်ကျွန်တော်1.35 kg ပဲရှိတယ်ဒါက1.35 kg ပဲရှိမယ်အဲ့တော့ကမှ keyboard က300 g ရှိရဆိုတော့total ကဗျာ1.65 kg ပဲလေးတယ်ဒီလောက်ပဲလေးတယ်ဆိုတာဗျာပုံမှန်ဒီ 14-inch laptop တွေ Windows ဒီ Office laptop တွေနဲ့ရှင်တော်တော်လေးကိုဟိုရှင်းနိုင်တဲ့အဆင့်တစ်ခုမှရှိရယ်ဒီ weight ကဗျာ14လက်မ laptop အတွက်ဆိုရင်ဘာမှဟိုထူးခြားပြီးတော့လေးနေရမျိုးတွေထူးခြားပြီးတော့ထူနေမျိုးတွေအဲ့လိုမျိုးတော့မဟုတ်ဘူးပြီးတော့ဒီကောင် display တွေတစ်ဖက်စီမှာပေါ့ဒီတစ်ဖက်စီမှာ14လက်မရှိရယ် 3.2K OLED display ကိုတုံးပေးထားတယ် display ကနှစ်ခုခုနကကျွန်တော်ပြလို့မျိုးပဲဒီကောင် display နှစ်ခုလာတယ်အနောက်ကဟာကိုဆွဲထုတ်လိုက်ကျွန်တော်ဒီမှာ14 inch ရှိရဒီ 3.2K OLED display နှလုံးနဲ့လာတယ်မတရားမိုက်တယ်မတရားမိုက်တယ်လို့ပြောနေအများကြီးပြီးတော့ဖြတ်လိုက်ရင်ဗျာဒီကောင်ကလုံးဝပပလေးဖြစ်နေရတယ်တော်တော်ကိုမိုက်တယ်ကျွန်တော်ကဗျာဒီကျွန်တော် personally ပေါ့ကျွန်တော် personal တုံးတဲ့ပုံစံကကျွန်တော်ဒီ screen display များလေကြိုက်လေဗျာကျွန်တော်ဆိုလဲအခုတုံးနေတဲ့ဟာကအခုမြင်ရတဲ့အတိုင်းဒီကောင်က dual monitor ရှိရပြီးတော့ဒီဘက်မှာ monitor နောက်တစ်လုံးရှိရကျွန်တော် triple monitor ကိုကျွန်တော်ကိုယ်တိုင်တုံးနေတာဆိုတော့ကျွန်တော်ဗျာဒီလိုမျိုးလက်တော့လာပေးရဆိုတာလုံးဝဟိုမြောက်အောင်လေးရနေအောင်တွားတူတယ် product တွေပိုင်းမှာအရန်ကိုမိုက်လာလိမ့်မယ်ကျွန်တော်ဒီကောင်ကိုဒီလိုထောင်ထားလိုက်ပြရတယ်ဒါကိုဒီလိုမျိုးထောင်ထားပြီးတော့ဒီဘက်မှာကျွန်တော် keyboard နဲ့လုံးလုံးရုံပဲတော်တော်မိုက်တယ်
ဒီလိုကြားတော့ဗျာအန်ဂယ်ကကျွန်တော်မျက်လုံးနဲ့ဒီကျွန်တော်ပုံမှန်ထိုင်ဗျာထိုင်မျက်လုံးနဲ့ဒီ screen နဲ့ကလုံးဝကွက်တိပဲဒီမှာလဲဟောဖြစ်တယ်ပြီးတော့ ASUS pan ရှိရဟုတ်တယ် ASUS pan နဲ့တွဲလိုက်တဲ့ချိန်ပြီးတော့ကျွန်တော်ဒီ ASUS pan နဲ့တွဲလိုက်တဲ့ချိန်မှာ pan မထုတ်ရတယ် pan နဲ့တွဲလိုက်တော့ကျွန်တော် digital artist တွေကျွန်တော်အခုမြင်ရတိုင်းဆိုဗျာ reference တက်ပုံကိုကျွန်တော်ပုံမှန်တင်ထားမယ်ပြီးတော့အောက်မှာပုံဆွဲလို့ရတယ်ပုံဆွဲလို့လဲတော်တော်လေးကိုမစိုးဖိလို့ရတယ်တော်တော်လေးကိုဘယ်လိုပြောမလဲဒီနောက်က hinge က strong ဖြစ်တယ် stand က strong ဖြစ်တယ်ပေါ့ hinge တက်ပြီးတော့ဒီမှာပါတယ်ကျွန်တော်တို့မြင်ရလားတော့မသိဘူးဒီမှာတကယ်လို့ကိုက keyboard မပါဘူး keyboard မေးကြံခဲ့ဆိုတော့မှဒီမှာကျွန်တော်ဟို touch screen မှာပဲဒီ trackpad ရောပြီးတော့ဒီ keyboard ရောလုပ်လို့ရတယ် keyboard ကတော့ feedback တော့မလာဘူးဒါပေမဲ့ haptic မပါရင်လည်းမစိုးပါဘူးမိုက်တယ်ဒီတိုင်းလုပ်လို့ရတယ်အဲ့ဒါကိုမှကျွန်တော် keyboard ကိုပွားနေအုပ်လိုက်ရင်လေပြီးတော့ space လေးနည်းနည်းထည့်ရတာပေါ့ဒီကောင် space တွေက Intel ရဲ့ဒီ 14 generation Core Ultra 9 Wi-Fi 8 processor ကိုသုံးထားတယ်ပြီးတော့ RAM က Type 2GB ပါမယ် Type 2GB ကိုမှကျွန်တော်ရှေ့ကဒီ ROG Zephyrus G16 မှာလို့ပဲ7467 MHz ကိုသုံးထားတယ်graphic ကတော့တီးတာမပါဘူးဒါလည်းဖြစ်တဲ့မှာလေဘာကြောင့်လဲဆိုတော့ဗျာဒီလောက်ပါပြီးပေါ်တဲ့ laptop ကဒီလောက်ပါပြီးပေါ်တဲ့ laptop တဲ့လိုမျိုး dual screen laptop ကgraphic ကတီးတာပါရင်လည်းအရန်အဆင်ပြေမှပြီးတော့မယ်အဲ့စာ Intel ရဲ့ဒီ arc graphic ကိုသုံးထားတယ်ပြီးတော့14 ရဖြစ်တဲ့ကြောင်ကောင် AI processor MPU ပါမယ် storage ကတော့ 1TB SSD ပဲဒီ screen တစ်ခုလုံးက touch ရတယ်အဲ့လည်းမိုက်တယ် Okay ဆိုတော့အများကြီးတော့ကျွန်တော်ပြောကြတာမရှိဘူးကျွန်တော်ဒီပြီးတော့ကျွန်တော်ခုနကဒီ laptop ကိုကြည့်နေနေပေါ့ဒီကောင်မှသဘောကျတာတခုတော့ရှိရဲအဲ့ဒါဘာလဲဆိုတော့ဒီကောင်မှ port တွေမတရားမိုက်တယ် USB A full size USB A တခုပါတယ်ပြီးတော့ USB C port နှစ်ခုပါတယ်အားတွင်းလာတဲ့ USB C ရဆိုတော့ဗျာနောက်ထပ် USB C တစ်ပုဒ်ကိုလည်းပုံမှန်သုံးလို့ရတယ်ပြီးတော့ထူးခြားတာတစ်ခုပေါ့ဒီမှာfull size HDMI port ပါတယ်ဒီလိုမျိုး laptop ကိုဗျာဒီလောက် ultra book ဒါတော့ ultra book တောင်ပြောလို့မရပါဘူးဒီအောက်ကလည်း display ပေါ်ကလည်း display ဆိုတော့ tablet ပေါ့ tablet နှစ်ခုတွဲထားတာလည်းပို့တူတယ်အဲ့ဒါကို full size HDMI တွေရော USB A port တွေရောကုန်ထည့်ထားပြီးရယ် ASUS ကတော့ ASUS ပဲ Okay ဆိုတော့ဒါကတော့ဒီလောက်ပဲကျွန်တော်ဘာမှလည်းအများကြီးထပ်ပြီးပြောချင်တဲ့ဟာလည်းမရှိတော့ဘူးကျွန်တော်ဒီ laptop ကိုတေချာတော့ဆန်းအောင်မယ်တေချာဆန်းရမှာပါတကယ်တေချာဆန်းရမယ်ဟို Zephyrus G16 ကလည်းကျွန်တော် review လာဖို့ရှိမယ် review ကရိုက်သွားပြီ edit တွေပါညာတွေလည်းပြီးကနေတော့ဖြစ်နေပြီဆိုတော့အဲ့ဒါလည်းလာဖို့ရှိမယ်ဒါနဲ့ cafe တွားပြီးလုပ်လို့ရမယ်တော်တော်မိုက်တယ်ပြီးတော့ခုနပြောလို့ပေါ့ဒီအောက်မှာ keyboard အတွက်ကိုဒီပင်လေးပါတယ်ဆိုတော့ keyboard ကဗျာ bluetooth အားကုန်သွားလို့တယ်မလား arm တွင်းပြီးလို့ keyboard တုံးမရအောင်ဆိုမျိုးလည်းမရှိတော့ဘူး latency လည်းမရှိတော့ဘူးဒီပင်နဲ့ AC သုံးလို့ရပြီဒီလိုကြည့်ရင်ဗျာပုံမှန်ရိုး laptop တစ်လုံးရိုး laptop နဲ့တောင်မှဘာမှမကွာဘူးကျွန်တော်ဒီ Zenbook နဲ့ရှင်ပြမယ်ဒါ Zenbook ဒါရိုးဘာမှတိတ်မကွာဘူးဗျာအထူကတော့ကွာတာပေါ့ဒီကောင်ကအရန်ကမ္ဘာအပါဆုံးနဲ့ပေါ့ဆုံး laptop ဆိုတော့အခုထိလည်းဒီကောင်တကယ်ကမ္ဘာအပါဆုံးပေါ့ဆုံး laptop ပဲဒီ review လဲထပ်လာမယ် Okay အများကြီးပြောစရာတော့မရှိတော့ဘူးဒီ Zenbook Geo နဲ့ပတ်သက်ပြီးတော့သိကျင်တဲ့ဘိုင်းတွေရှိရယ်ဒါမှမဟုတ်လဲစိုင်းနေတဲ့ဘိုင်းတွေရှိရင်ပေါ့ကျွန်တော်အောက်က comment မှာမေးခဲ့လို့ရတယ်ကျွန်တော် data ဆမ်းပေးမယ်ဟိုတချို့ software တွေဗျာကျွန်တော်စိုင်းနေတဲ့ software တွေရှိရဆိုရင်ကျွန်တော်ဒီမှာပြောပြလို့ရတယ်ဘာကြောင့်လဲဆိုတော့ဒီကောင်ဒီ pan လဲ sport လုပ်တယ်ဆိုတော့တကယ်လို့ကိုက digital artist တို့ပါဗျာအဲ့ဘိုင်းတွေမှာဟိုကျွန်တော်ဆန်းနေတဲ့ဒီ software တွေပါရှိရဆိုလဲကျွန်တော်ဒီ software နာမည်နဲ့ဘယ်လိုမျိုးဆန်းရမလဲဆိုတာလေးကျွန်တော်အောက်က comment မှာပြောခဲ့လို့ရတယ်ကျွန်တော်အဲ့ဒါလေးကို data ဆမ်းပေးမယ်ASUS က Zephyrus G16 ပြီးတော့ဒီ laptop နောက်တစ်မျိုး ASUS ကတော့ ASUS ပါပဲဘာမှအဲ့ထက်လည်းဘာမှပြောစရာလည်းမရှိတော့ဘူးdisplay ကဘလောက်ဟွာလည်းမသိဘူးဘလောက် refresh လဲတော့မသိဘူးချက်စမ်းကြည့်လိုက်မယ် 120Hz 3.2K 120Hz display သုံးထားတယ် OLED ဒီတော့ပါပဲကျွန်တော်နောက်မှာပဲဒီကောင်ကိုတေချာဆမ်းပြီးတော့ review ထပ်လာဖို့ရှိပါတယ်ဒီ Zenbook Geo နဲ့ပတ်သက်ပြီးတော့သိကျင်တဲ့မေးခွန်းတွေရှိရဆိုရင်ကျွန်တော်အောက်က comment မှာမေးခဲ့လို့ရပါတယ်ဒါထပ်ပြီးတော့remind လုပ်တာပါကျွန်တော်လည်းဟိုခုမေးရလူရှိမှာဗျာဒီကောင်မှာဘာဆမ်းရမလဲဘာအဓိကတောင်းရမလဲဘယ်လိုလူတွေအတွက်တက်တော်မလဲဆိုတာသိမှာဘာကြောင့်လဲဆိုရင်ဒီလိုမျိုး dual screen တကယ် screen တစ်ခုကို dual လောက်ထားရဲဆိုတာက ASUS တော့ပြောပြီးတော့
တခြား laptop တွေတွေ့ရောဒါပထမဆုံးပဲအဓိကအနေနဲ့ပေါ့ကျွန်တော်တို့ဆန်းမှုတများ laptop တွေထဲမှာဒါပထမဆုံးလို့ပြောလို့ရတယ်ဆိုတော့ဒီ segmenting မှာဒီကောင်ဘယ်လောက်ထိကို productive ပိုဖြစ်လာမလဲဆိုတော့ကျွန်တော် review မှာပဲတေချာပြောပြပါမယ်ဆိုတော့ဒီ video လေးကတော့လောက်ပါပဲ